ာပါ rheumato dog အစီအစဉ်ပေါ့နော်အဲဆရာအရင်တစ်ပတ်ကတော့ဒီလေးဘက်နာတွေကိုနိုင်ငံသားသွားကုရင်ကောင်းသလားဗမာပြည်မှာကုတာကောင်းသလားဆိုတာလေးကိုအကျိုးပြည့်ကလေးပြောခဲ့တယ်နော်အဲဒီတစ်ပတ်ကတော့လူနာတွေပြောတဲ့အကောင်းဆုံးကုရတာနဲ့ဘာလို့ယောဂါတွေဆူဆူလာတာလဲဘာလို့မပြောက်တာလဲဒါလေးကိုဆွေးနွေးကြမှာပေါ့နော်လူနာတွေကဘယ်လိုပြောကြလဲသင်မပြောပါဘူး။ညာသာဖြစ်တော့ဆရာလူနာတွေရဲ့ဖြစ်တာကြားပေါ့နော်ကျမတို့ကဆရာရှီကိုမှန်မှန်လေးလာပြတယ်။ဆရာကလည်းအကောင်းဆုံးကုပေးနေတာပဲ။ဒါပေမဲ့ကျမယောဂါကမသက်တာပဲနဲ့ဘာဖြစ်လို့များပူပူဆိုးလာနေရလဲဆရာဆိုပြီးတော့မေးလေးရှိကြပါတယ်။တချို့လေးဘက်နာတွေကကြတော့သွေးလေးတချို့လေးဘက်နာတွေကနာပြီးတော့လက်တီးကပေါ့နော်ဆေးတောက်နေနေပါဘာဖြစ်လို့ပူပူကောက်လာတာလဲဆရာဆိုပြီးလည်းမေးကြပါတယ်။ဟုတ်ပါတယ်။လူနာတွေကတော့အကောင်းဆုံးမျောလင်းကြတာပေါ့နော်မျောလင်းကြပြီးတော့ယောဂရှိတယ်ဆေးလဲပြတယ်အကောင်းဆုံးဆေးလဲကုတယ်ဆိုရင်ပျောက်မယ်လို့မျောလင်းကြတာပေါ့လေဒါလည်းမှန်ပါတယ်အဲဒါပေမဲ့လူမဖြစ်ရခြင်းကြောင့်ရင်းက၃ခုရှိတယ်တစ်ခုကတော့ယောဂကြောင့်နောက်တစ်ခုကတော့လူနာကြောင့်နောက်တစ်ခုကတော့ဆေးသမှုပတ်စံကြောင့်ပေါ့နော်အဲဒါရှိတယ်အရင်ဆုံးယောဂအကြောင်းဆောက်သူနည်းရှိမယ်အဲ့တော့ဒီအခုကြည့်ရမှာကယောဂတွေက2မျိုးရှိတယ်ဆရာဆရာပြောခဲ့ဘူးတယ်နော်တစ်ခုကဖြတ်ပိုင်းကြည့်ရမယ့်ယောဂတစ်ခုကအလျားလိုက်ကြည့်ရတဲ့ယောဂရေရှည်ကြည့်ရတဲ့ယောဂနော်အဲ့တော့သွေးလေးပက်နာတွေကရေရှည်ယောဂအုပ်စုတော်ပါတယ် chronic disease ပေါ့နော်တချို့ယောဂတွေကရေရူဖြစ်တဲ့ယောဂမကူပေးဖြစ်တယ်တင်းသေးမတင်းလည်းကောင်းသွားမယ်ပေါ့နော်ဘာမှမဖြစ်ဘူးအဲဒါပဲတချို့အစာရင်ရောင်တယ်ဥတက်ပေါက်တယ်တင်းသေးခွဲလိုက်ရင်ကောင်းသွားတယ်နော်အဲတော့ဒါကအကောင်းဆုံးကုသမှုယူရင်ယောဂပြောက်သွားပေါ့နော်ဒါပေမဲ့ရေရှည်ကုရတဲ့ယောဂရှိတယ်အဲလူတွေအများဆုံးတွေးတဲ့ယောဂဆိုတာတွေးတို့တို့စီချိုတို့နော်အဲတော့တွေးတို့ယောဂလူနာရဲ့မေးလေးရှိတယ်ဆရာကုရင်ရသလားဆရာဆိုတော့ကုရင်ရတာပေါ့နော်တွေးတို့ရှိတယ်တွေးတို့သေးတောက်တယ်ပြီးပေါင်မှန်းနေမယ်အဲကုရင်ပျောက်သလားဆိုတော့မေးရခဲ့သွားနော်အဲတော့သွေးလို့ရှိတယ်သွေးလို့ကြသေးတော့ရင်သွေးပေါင်ကမှန်နေမယ်အဲ့ဒါကဆေးကြောင့်သွေးပေါင်မှန်သွားတာယောဂါကငြိမ်သွားတာပဲရှိတယ်ယောဂါပျောက်သွားမဟုတ်ဘူးဆေးမတောက်ဘူးဆိုရင်တရားနည်းမတောက်တဲ့နဲ့သွေးလို့ကထိုးတက်မယ်အဲ့ဒါယောဂါကုလို့ရတယ်ယောဂါကမပျောက်ဘူးနော်အဲ့လိုပဲနောက်တစ်မျိုးရှိတယ်ဆီးကျူယောဂါနော်နေ့တိုင်းတွေ့မေးကြည့်တယ်ဟေးအဖေမေဒီမောင်ဆီးကျူမရှိဘူးလားရှိတယ်ကြားဘူးတယ်အဲကုလို့မရဘူးလားရတယ်ဆရာဆရာဝင်နဲ့မှန်မှန်ပြရတယ်။အဲပြရတော့ပျောက်သွားလားမပျောက်ဘူးဆရာအဲ့ဒါတော့သဘောပေါက်တယ်နော်။လေးဘက်နာကြတော့တိတ်သဘောပေါက်ကြည့်ဘူး။အဲခင်ဗျားမလေးဘက်နာရှိတယ်ဆေးတောက်တောက်တာပဲဆရာမပျောက်သေးပါလားဟုတ်တယ်လေမပျောက်ဘူး။ဒါပေမဲ့မတောက်လို့ရှိရင်6-7နှစ်တည်းမှာတည်မှာ။အခုဆေးတောက်နေလို့ဒါကနည်းနည်းလေးခံစားနေတာနော်။အဲ့ဒါပြောပြ။အဲဒါပေမဲ့အဲတချို့လူနာလည်းရှိသေးတယ်နော်။ဆီးကျူရှိတာဆိုရှိတာပေါ့တဲ့။အဲဆီးကျူဆေးမမတောက်ဖို့မလိုဘူးလားဆိုတော့ဆရာလည်းကျမဆီးကျူလည်းသေးမမမတောက်ဘူးကြ။နင်းတဲ့ခေါင်းကိုက်ရင်တောက်တယ်ကြ။အချို့မတောက်ဘူးသူမတောက်ဘူးအဲ့လိုနားရှင်နော်။အဲ့တော့သူကအမြင်မှားတာပေါ့နော်။ရေရှည်ကုတယ်ဆိုတာကကောင်းနေလေဆေးရမမှန်လေးတောက်ရမယ်။ယောဂလက္ခဏာမရှိလေဆေးရတောက်ရမယ်အဲ့ဒါမျိုးရှိ။အဲ့တော့ဒီလေးဘက်နာတဲ့ဘောကနာတာရေယောဂဖြစ်တယ်။ဒါကြောင့်သူကဆေးရေရှည်တောက်ဖို့လိုတယ်။ဆေးတောက်နေပေမဲ့လေယောဂမပြောက်ဘူး။ဒါယောဂအကြောင်းဆိုတဲ့ကျမနံပါတ်1ချက်ကတော့ရေရှည်ယောဂဆိုတာပြောတာပေါ့နော်။နောက်တစ်ခုကတော့ဒီလေးဘက်နာဆိုတာကတော့ခြုံခေါ်လိုက်တာလေးဘက်နာထဲမှာလည်းအမျိုးမျိုးရှိတယ်အရေပြားလေးဘက်နာရှိတယ်သွေးလေးဘက်နာရှိတယ်ဒီနှစ်ခုကနာမည်ကြီးဆုံးပေါ့နော်အဲ့တော့အရေပြားလေးဘက်နာဆိုရင်လည်းအရေပြားလေးဘက်နာထဲမှာပြီးသေးဘူးခုမှထပ်ပြီးတော့မှအရေပြားလေးဘက်နာဖြစ်စားအဆင့်တည်းအရေပြားလေးဘက်နာဖြစ်ပြီးတော့မှခန္ဓာကိုယ်ဒီမှာရောင်နေပြီးဆင့်နေအဲ့ဒီအရေပြားလေးဘက်နာဖြစ်ပြီးတော့မှခန္ဓာကိုယ်အင်္ဂါတွေရောင်ရမ်းနေပြီးအဆင့်3အဲ့ဒီမှာအရေပြားလေးဘက်နာဖြစ်ပြီးခန္ဓာကိုယ်အင်္ဂါတွေပြည့်စည်နေပြီးအဆင့်4လို၄မျိုးလောက်သွားတာเนาะအဲ့တော့သူအရေပြားလေးဘက်တာဖြစ်စမှာလာပြလို့ရှင်ဆေးနဲ့ဖိလိုက်လို့ရှင်သူကလုံးလုံးလူကောင်းလိုပဲနေတယ်ဝင်းဒိုးပြည့်ရလို့လည်းခေါ်တယ်ဗောနော်သူကအဲ့ဒီအချိန်လေးကဖြစ်စ6လနဲ့တနေ့ကြာတယ်မှာစကူလိုက်လို့ရှင်သူကကျန်တဲ့လူကြီးလို့ရှင်ယောဂတွေတော့မတင်ရဘူးဟာဆေးတွေလောက်တောင်တောင်းနေရလားလူကြီးတွေကကောင်းမယ်အဲ့လိုမျိုးဖြစ်တာဗောနော်အဲ့ဒါကကိုကဘယ်ချိန်မှာပြလဲဆိုတာလည်းမသိတာဗောနော်အဲ့လိုမျိုးပဲနေဒီပြားလေးမနေဖြစ်တယ်ကြောက်ကြိုက်ကြောင်ပြီးတော့မှဖိုးတော့မှလာပြစီးစစ်လိုက်တော့လေအသားဓာတ်တွေပါနေပြီအဲဆေးကို6ခါလောက်သွင်းရတယ်ပ
ြန်ကောင်းသွားတယ်အဲ့လိုလူမျိုးကြတော့သူကကောင်းတာကောင်းတယ်အဲမှအနေနဲ့ရေးရဲပဲကြတယ်အဲ့တော့နောက်နှစ်နှစ်သုံးနှစ်နေတခါပြန်ဖြစ်လာတယ်နော်အဲ့ဒါကသူကလာတဲ့အချိန်မှာနောက်ပြလို့တစ်ခေါက်ကုလိုက်ရင်တော့ကောင်းသွားတယ်ဒါပေမဲ့နည်းနည်းလေးမှားတာနဲ့နှာသီးချောင်းသွေးဖြစ်တဲ့ယောဂါကြွအစားတောက်ဒီမှားတဲ့ယောဂါကြွနော်အဲ့လိုဖြစ်တယ်အဲ့တော့ဒါယောဂါကပြင်းတဲ့အကြောင်းအရင်တော့ဆိုရင်သူကကင်ဆာလို့တောင်ပြောတယ်နော်ဒီသွေးလေးပဏာရေပြားလေးပဏာဆိုရင်သွေးကင်ဆာဖြစ်တာနဲ့တန်တန်းတူတူပဲ။နောက်နှလုံးသွေးရောပိတ်သုံးချောင်းပိတ်တာနဲ့အန်ဒီရဲ့တူတူပဲရှိတယ်လို့ဆိုတယ်နော်။အဲ့တော့နှလုံးသွေးရောသုံးချောင်းပိတ်လို့ရှိရင်အဲ့လူနာတွေဈေးကူးရင်ကောင်းတာဆိုကောင်းတာပေါ့နော်။ကောင်းတာပေါ့ဆိုရင်နောက်၄-၅နှစ်လဲကြာတော့ထပ်ပြီးတော့ဖြစ်ပြီးတော့သေးတာပဲနော်။အဲ့တော့ဒါတွေကအမြင့်ပြတ်သွားတယ်ဆိုမရှိဘူးနော်။ခုနေရမယ်။ခုနေရင်လည်းသေးတဲ့လူကသေးတာပဲ။အဲ့တော့သွေးလို့ရှိတဲ့လူတွေဆေးမတောက်ဘူးလားဆိုတော့တောက်တာပေါ့အဲဒီသွေးတို့ရှိတဲ့လူစေးတောက်နေတော့လေမဖြတ်ဘူးလားဆိုတော့ဖြတ်တာပဲဒါပေမဲ့မတောက်ရင်တော့ဖြတ်ဖို့များတာပေါ့နော်သွေးတို့နေတယ်200လောက်တက်တယ်သွေးမတောက်ဘူးတလားနှစ်လနေလေဖြတ်သွားပါအဲသွေးတို့ရှိတယ်စေးတောက်နေတယ်120 130ဖြစ်တယ်မဖြတ်ဘူးလားဆိုဖြတ်တာပဲစီးချိုရှိတဲ့လူတွေရောစီးမတောက်လားတောက်တာပဲလေမဖြတ်ဘူးလားနှလုံးရောကမဖြစ်တော့ဖြစ်တာပဲပေါ့နော်အဖြစ်နည်းသွားတာပဲရှိတယ်လုံးလုံးလူတိုင်းမဖြစ်တော့ဘူးတော့မဟုတ်ဘူးနော်အဲတော့တရားရခိုင်နှုန်းပြောက်တဲ့ယောဂါတွေလို့မရှိဘူးအဲတော့လေးဘက်နိုင်လက်တွေတော့ပဲသေးတော့နေလို့ရှိရင်နည်းနည်းတက်တာသေးမတော့ရင်တော့6လဆိုရင်အရင်တော့သေးတယ်အရင်တော့ဆိုလို့ရှိရင်ဒါပြန်ပြည့်ကြည့်လိုက်တဲ့အခါမှာ1950ခုလောက်ကဆိုလို့ရှိရင်9နှစ်သို့မဟုတ်10နှစ်ဆိုလို့ရှိရင်လူ2ယောက်မှတစ်ယောက်ကသေးပြီနော်လေးဘက်နာဖြစ်တဲ့ဆိုရင်2ယောက်မှတစ်ယောက်နော်9နှစ်ဆိုသေးပြီနော်အဲ့ရနေပဲကုသမှုတွေတိုးတက်လာတဲ့အခါမှာ1980လောက်ရောက်တဲ့အခါကျတော့အဲလူတရားမှာ10ယောက်ပဲသေးတော့တယ်နော်90ရတော့မသိဘူးအဲ့လိုဖြစ်တယ်ပေါ့နော်ဒါသွေးလေးပဲနားအဲ့လိုဖြစ်တယ်အဲ့လိုပဲဒါဖြစ်စမှာလာပြတယ်ပြီပေါ့နော်အဲ့လိုမဟုတ်ဘူးကြောက်ကက်တွေပဲထိပြီးကလီစာတွေထိပြီးအစုပ်ရောင်ပြီးမှလာပြတယ်ကြောက်ကက်ရောင်ပြီးမှလာပြတယ်အုံနောက်ရောင်ပြီးမှလာပြတယ်လူတွေလာပြတဲ့လူတွေဆိုလို့ရှိရင်ဒီမှာဒါပြီးခဲ့နှစ်ကမှကျွန်တော်တို့အပလာမှာသွားကြည့်တယ်နော် CC mock နော်သူမှတ်တမ်းတင်တာနော်သူတင်တဲ့အခါကျတော့ဒီ9နှစ်မှဆိုလို့ရှိရင်လူတရားမှာ90လောက်ကဆက်ပြနေတယ်နော်အဲ10နှစ်ရောက်တဲ့အခါကျတော့လူတရားမှာ80ပဲကျန်တော့20သေးသွားပြီနော်15နှစ်ကျတော့85ယောက်ပဲကျန်နေတယ်နော်အနည်း20ကျတော့65ယောက်ပဲကျန်တယ်အဲ့တော့ तू ကဒါအကောင်းဆုံးကုနေတိုင်းနဲ့ဘယ်ဒီလေးဘက်နာကနောက်ကြမှာလာပြန်ရင်သိတာများတယ်နော်အဲ့သူလေးဘက်နာလည်းဒီလိုပဲဒီအဲ့နောက် तू ပြဿနာကြောက်ကထီးတဲ့နှုံအကောင်းဆုံးကုတာနော်ဒါယူရိုပကနေကုတာကြောက်ကထီးပြီးလို့ရှိရင်လေးဘက်နာတွေလာပြတယ်10နှစ်ဆိုလို့ရှိရင်မသေးသေးဘူးဆိုပေမဲ့ခင်ဗျားပြောတယ်နော်10နှစ်ဆိုလို့ရှိရင်10ယောက်ကအသေးတယ်90ရာမသေးဘူးပြောတယ်အဲ90မသေးပေမဲ့ကြောက်ကက်ရောင်တာက80ရာခိုင်နှုန်းရှိတယ်နော်အဲကြောက်ကက်ရောင်တာပြီးတော့ကြောက်ကက်ပြက်ပြီးတော့ဆေးနေရတဲ့လူတွေက73ရာခိုင်နှုန်းရှိတယ်နော်အဲတော့မသေးတာတော့မှပဲသူကကြောက်ကက်ကရောင်တယ်နောက်နောက်ဆုံးဆက်နေစေရတဲ့ဆင်းရောက်တာရှိအဲအဲ့ဒီကဘလို့ကုကုအကောင်ဆုံးကုတာတွေတောင်မှဥရောပမှာတောင်မှအဲ့ဒီမပြောက်လို့သူတို့လည်းစိတ်ညစ်နေကြဒီဘက်နာဖြစ်ခံရတယ်เนาะယောဂါကဆိုးတယ်ယောဂါပေါ့လေသွေးလေးဘက်နာဆိုလဲဒါယူရုပ်မှာဖြစ်တဲ့နှုံပေါ့เนาะသွေးလေးဘက်နာဖြစ်ပြီးတော့လက်တွေကကောက်တဲ့လူတော့ရှားသွားပြီဒါပေမဲ့နာတော့နာနေသေးတယ်တိတ်ပြီးတော့ဆုတ်လို့ gain ရင်နာတယ်အလုံးမလုံးနိုင်ဘူးအဲ့ဒါက40ရာခိုင်နှုန်းရှိ40ရာခိုင်နှုန်းရှိအဲ့ဒါဂုခေမာရမှာဖြစ်တုံးမယ်เนาะအဲ့တော့ယောဂါကကြီးတယ်အဲ့တော့လာပြရင်ဒီနိုင်မေးလေးရှိတယ်မသုံးရဘူးလားဆရာဆရာเนาะမဆုံးရဘူးမဟုတ်ဆုံးရတယ်ယောဂါကဖြစ်တာကင်းစားလို့ပဲเนาะနှလုံးသွေးကြောပိတ်တဲ့ယောဂါလို့ပဲဒါနိုင်ငံကမှလက်ခံထားတယ်အဲ့ဒါဆရာဆေးကုတာအကောင်းဆုံးကုရတယ်ဘာလို့နာနေလဲဆိုရင်အဲယောဂါကြီးကြီးဖြစ်နေလို့နာနေတာအဲ့လိုလည်းပြောရနော်ဒါကတော့အကောင်းဆုံးကုတဲ့လူကြီးမှာတော့မှအဲ့လိုဖြစ်တယ်တဲ့မာဘီရဲ့အကောင်းဆုံးကုတယ်ဆိုတော့နေထူးကြသေးတယ်နော်ဆရာမကြီးပြောပါအောင်လူနာရဲ့သဘောကဘယ်လိုရှိလဲလူနာတွေကကြတော့ဟိုလူနာကြောင့်လေယောဂါတွေကမတက်တာတာရှိတယ်လူနာရီကဘယ်လိုလဲဆိုတော့ပြန်လာပြီးတော့ပြောတယ်ဆေးမမှန်တောက်တယ်ဆရာဒါပေမဲ့ကျွန်မအခုယောဂါမတက်တာပဲနဲ့ပိုဆိုးလာလို့ဆိုတော့ဘယ်လိုတောက်တာလဲဆိုတော့သူပြန်လာတာသူလာပြခဲ့တာကလွန်ခဲ့တဲ့တစ်နှစ်ကပြီးတော့ဆေးပေးလိုက်တာ2လစာပေးလိုက်တယ်ကျွန်မ2လလုံးဆေးကိုမမှန်ကန်ကန်နဲ့အပြည့်တောက်လိုက်တယ်ဆရာ2လပြည့်တော့ဆေးကိုပြည့်သွားပြီမို့လို့တလဲတက်တာသွားလို့ရက်လိုက်တယ်အခုတစ်နှစ်မှပြန်လာတယ်ဆိုပြီးတော့ဖြစ်တယ်အဲ့တော့ तू ကသူတောက်တယ်ဆိုတာကဆရာပေးလိုက်တဲ့2လကိုပဲအပြည့်တောက်လိုက်တာ तू ဟာ तू ကပြီးသွားပြီပြီးသွားတာအောင်မှအခုမှပြန်လာတယ်ဆိုပြီးလာတာရှိတယ်။ဆရာကတော့ထုံးတန်တော့2လလောက်ပြီးလိုက်တာ2လပြီးရင်ပြန်လာမှလိုက်တာပေါ့နော်။ဒါပေမဲ့သူတို့က2လပြီးရင်ဒါသူယောဂ2လပဲတောက်အောင်မှတ်တာ။အဲ2လမှန်မှန်တောက်တယ်ဆိုတာ2လမှန်မှန်တောက်တော့ပြီလားနော်။အဲ့တော့ဆရာကငှက်ဖျားလိုတော့ဟုတ်တယ်။အဲ3-9ရက်ပြီးလိုက်တယ်မှန်မှန်တောက်
ပျောက်သွားပြန်မလာတော့ပြီးတော့เนาะအခုသူက2လတောက်တော့ပျောက်သွားသူတို့ကအဲ့လိုပဲ2လတောက်တော့တော်တော်လေးကောင်းတယ်လူကောင်းလို့ဖြစ်သွားနောက်တစ်နှစ်လောက်နေမှပြန်ထားတာအဲ့တော့သူကပြောတယ်ကျွန်မစီးမမှန်တော့ရတဲ့နေဆရာပြီးတဲ့စီးကိုမမှန်တော့ရတဲ့နေအခုပြန်ဖြစ်တယ်ဆရာဆိုတော့เนาะသူမမှန်တော့တာ2လနောက်ကြတော့နောက်တစ်ယောက်ကြတော့လည်းအဲ့လိုပဲသူကမမှန်တော့တယ်ဆရာသူလည်းလာပြတာအဲ့လိုခြားပြီးတော့လာပြတယ်ဒါပေမဲ့ပေးလိုက်တာကကြတော့3လစာပဲပေးလိုက်တယ်မမှန်တော့တာအခုလာပြတာ6လမှပြတယ်ဘယ်လိုတော့လဲ3လတုန်းကတက်တာသွားလို့နောက်ပိုင်းကျတော့ဆေးကဒီတိုင်းဆက်တောက်နေရင်လည်းအဲစိုးစိုးဖြစ်မှာဆိုလို့ဂျယ်လေးချချပြီးတောက်တယ်เนาะရတရချတောက်တယ်နှစ်ရချတောက်တယ်တောက်ရင်ကနေအခုဆေးပြန်ပြန်ဟိုကတောက်ရတဲ့အတန်းနဲ့ယောဂပြန်ဆိုးလာတယ်ဆိုပြီးတော့အဲ့လိုတောက်တာလည်းရှိတယ်။ဟိုအရေပြားလေးဘက်နာရဲ့ကြောက်ကက်ရောင်တွေအတွက်ဆိုလို့ရှိရင်လည်းအဲ့ MMF ဆိုတဲ့ Microphenolic ဆေးကိုအဲ3လုံးပေးလိုက်တယ်။အဲ့တော့ तू ကတောက်တယ်ဒီဆေးကိုဆက်တောက်နေတယ်ဒါပေမဲ့ तू ကဘာလို့လဲဆိုတော့ဆေးကကြတော့ဈေးကလည်းကြီးတယ်များလည်းများတယ်ဒါပေမဲ့ तू ကတောက်ကလည်းတက်ဆက်တောက်ခြင်းတဲ့ခါကျ3လုံးပေးတာကိုတစ်လုံးနဲ့တောက်တယ်တစ်လုံးတောက်ပြီးတော့တဖြည်းဖြည်းနဲ့တစ်နှစ်လောက်နေတော့မှပြန်လာတယ်ကျမဆေးဆက်တောက်နေတဲ့အတန်းနဲ့ဖြစ်တယ်ပေါ့နော်ပြန်မေးကြည့်လိုက်တော့3လုံးပေးထားတာကို तू ကတစ်လုံးပဲတောက်တယ်ပြီးတော့ကြောက်ကက်ကပြန်ရောင်လာရောအဲ့တော့ဆေးတောက်ရတဲ့အတန်းနဲ့ဘာလို့ရောင်လဲဆိုပြီးတော့ဖြစ်တာလည်းရှိသေးတယ်အဲ့တော့နောက်တစ်ခုကကျတော့ဒီဆေးတောက်တယ်အဲကျမဆေးကိုဆရာပြေးလိုက်တိုင်းအကုန်တောက်တယ်ဆရာဒါပေမဲ့ဒီမှာပါတဲ့ဘဝအလုံးလေးရတော့ဖြင့်ဝယ်လို့မရလို့ဝယ်မရတဲ့ဆေးတော့မတောက်ဖြစ်ဘူးဝယ်ရတဲ့ဆေးတွေပဲဆက်တောက်နေတယ်ဆိုသူဖြုတ်ထားတဲ့ဆေးကြီးလိုက်တော့ကျန်တဲ့ဆေးတွေကအဖြည့်ဆေးတွေပဲအဲ့တခုကပဲလီဘက်နာထိန်ဆေးလီဖရိုနမိုက်ဆိုတဲ့ဆေးအဲ့ဆေးဝယ်မရလို့ဆိုရင်ဒါကိုဖြုတ်ထားပြီးတော့သူကယောဂပြန်ကြွလာတယ်ဆိုတာလည်းရှိတယ်ဟုတ်ပါတယ်အဲ့တော့လူနာဆေးမှန်မှန်တောက်တယ်ဆိုပြီးတော့ तू ကတက်တာတဲ့ဆေးလေးတော့ရေးတောက်တယ်မတက်တာတဲ့ဆေးဆိုရင်ခြံထားတယ်တော့နေ့တိုင်းတော့သေးတော့တယ်အဲ့ဒါသူကသေးမှမှတော့တယ်နေ့တိုင်းသေးတော့တာကိုပြောတာဒါပေမဲ့အကုန်တော့တာဆိုတော့၃မျိုးမှ၂မျိုးလောက်ပဲတော့ပြီးတော့မှန်မှန်တော့တယ်ပြောတာပေါ့နော်အဲ့သူခြံထားတဲ့အမျိုးကအရေးကြီးဆုံးဆေးမျိုးဖြစ်အဲ့ဒါကို तू ကမမေးရင်တော့မပြောဘူးမှန်မှန်တော့တယ်ပဲတောက်တဲ့ဆေးပြပါအောင်တစ်ခါကြည့်ပြီးတော့ဒါရောဒါတော့မပါပါလားအဲ့ဒါတော့ဝယ်မရလို့မတောက်ဘူးဆရာခြံထားတော့မှန်မှန်တော့တယ်ဖြစ်တာတစ်ထစ်လျှော့သွားနော်အဲ့သူ့ဘက်ကတော့အပိုင်ကြီးပဲမှန်မှန်တော့တယ်ဆရာပြီးတဲ့တိုင်းမှန်မှန်တော့တယ်ပဲသေချာမေးတော့မတောက်ဘူးပြီးတော့ဆရာဝင်ကိုပြန်ပြီးတော့မှဟိုငင်းခုန်နေတာပေါ့နော်ဆေးတွေတောက်ရတာနဲ့ဘာလို့ဖြစ်တာလဲနောက်တစ်ခုကလည်းရှိသေးတယ်မမှန်တော့တယ်ပေါ့နော်အဲကြောက်ကက်ရောင်အတွက်ကိုဆေးကိုအခုမှပထမဆုံးစတစ်ချိန်ကြည့်လိုက်တယ်ကြောက်ကက်ရောင်တာလည်းတအားဆိုးတယ်အဲ့ခါကျတော့အဲရောင်ကြာဆေးနဲ့တွဲပြီးတော့ပြင်ပြင်ဆေးပေးလိုက်တယ်အမှပရနစလုံးဆိုလို့ရှိရင်လည်းများများပေးလိုက်တယ်ပေါ့အဲ့တော့နှစ်လဆိုပြီးတော့ပေးလိုက်တယ်ပြန်မလာဘူးပြန်မလာဘဲနဲ့တစ်နှစ်လောက်နေမှပြန်လာတယ်ကျမဆေးတွေတောက်ပြီးတော့လူကြီးကလည်းပုံပြက်လာတယ်ပေါ့နော်အရေးပြားတွေမှလည်းမျိုးကွက်တွေထွက်လာတယ်ဆိုပြီးပြန်လာတယ်ဘာလို့ဆိုတော့ပေးလိုက်တော့ကပရနစလုံးကိုနှစ်လစာအတွက်ပဲဆိုပြီးပြင်းပြင်းနဲ့များများပေးလိုက်တယ်ဒါပေမဲ့ तू ကကြတော့စကားနားထောင်လုံပြီးတော့ဒီဆေးတိုင်းတောက်တာအရန်ကောင်းလို့တစ်နှစ်လုံးမလျှော့ပဲနဲ့ဒီတိုင်းအပြည့်တောက်တယ်ဆိုပြီးတော့ဇက်တိုက်ဆက်တောက်လို့ဆေးရဲ့ဆိုးကျိုးတွေပါဝင်လာပြီးတော့ဆိုးလာတဲ့လူတွေလည်းရှိပါတယ်ဟုတ်ကဲ့ဟိုလီဘနာရဲ့ဆေးကမမှန်တောက်နေတယ်ဆိုတာကသွေးတိုးသေးလို့တစ်နှစ်တစ်လုံးမမှန်တောက်လို့မရဘူး तू ကယောဂပြင်းတဲ့ချိန်မှာတစ်ခါလေ၄လုံးတော့တောက်ရတယ်အဲဒီခါလေယောဂငြိမ်သွားပြီလို့ရှိရင်၃လုံးပြန်ချော့တယ်တိတ်ငြိမ်သွားရင်၄လုံးပြန်ချော့တယ်ကျွန်တော်က၃လတခါပြန်ပြန်ချိန်တာပေါ့နော်အကျိုးလူနိုင်ရ3လပေးလိုက်တဲ့ဈေးကိုကောင်းနေဆိုတော့ပထမပြောရရင်3လတောက်ပြီးတော့လုံးလုံးသက်မတောက်တော့ဘူးဆိုရလူနိုင်ရှိတနည်းနေမှာပြန်လာပူဆိုးတာပေါ့နော်။နောက်တချို့ကြတော့မဟုတ်3လပေးလိုက်တဲ့ဈေးကိုကောင်းလုံးလို့ဆိုပြီးတော့အဲ့ဒီတန်းကိုဝယ်တော့နေသွား။တနည်းလုံးဝယ်တော့အဲပြန်မလာဘူးနော်။ပြီးတော့မှလူကပုံပြက်ပန်းပြက်နဲ့ပြန်ရောက်လာ။အသေးတွေရောင်ပြီးတော့ပြန်ရောက်လာ။အဲ့ဒါလေသူဆေးမမှန်တောက်နေရအံ့ဩဖို့ကောင်းတယ်ဗမာစကားဆေးမမှန်တောက်တယ်ဆိုတာလေတော်တော်လေးမေးကြီးမှအစဉ်ပြေတာနော်။အဲ့ဒါနဲ့ညှိညှိပြီးတော့ပြေးရတာလည်းရှိတယ်။ဒါကတော့လူနာကြောင့်ပေါ့နော်။လူနာရဲ့ဘက်ကချိုးရင်းချက်ကြောင့်နောက်တစ်ခုကကြတော့ဆေးကြောင့်ပေါ့နော်ဆေးကြောင့်ဆေးကြောင့်ဆိုတာကဟိုလူနာတွေကတော့ပြောတယ်အကောင်ဆုံးကုပါဆရာပေါ့နော်ဒါပေမဲ့အကောင်ဆုံးကုပါဆရာဆိုတာကဟိုနံပါတ်1အချက်ဆေးကတော့တချို့ဆေးကဗမာပြည်မှာကိုမရောက်တာနော်အဲဒါကဘာလို့လဲဆိုတော့ဈေးလည်းကြီးတယ်ဟိုတောင်းတောင်းလူနာလည်းရှားတယ်အဲ့ကမှအဲ့ဆေးကဗမာပြည်ကိုမသွင်းဘူးဗမာပြည်သွင်းလို့ရှိရင်ဒီမှတ်ပုံရင်ရဖို့တင်ပြရတာတွေသိမ့်များတယ်သိမ်းများတော့ရောင်းရမှနည်းနည်းဒီဆမ်ပယ်ပေးရမှများများဆိုတော့သူမကြိုက်တော့မသွင်းတော့ဘူးပေါ့နော်အဲဒါလေးရှိမဘယ်လီမူမဲ့ဆိုတဲ့စီမျိုးဆိုမိုက်မှမရှိသေးဘူးအဲ့တော့ဒီမှာအကောင်ဆုံးပေးပါဆိုတာလည်းဟိုဗမာပြည်မှာရှိတဲ့အကောင်ဆုံးသေးကိုပေးရတာပေါ့နော်အဲ့တော့ဗမာပြည်မှာရှိတဲ့အကောင်ဆုံးသေးဆိုတာတစ်ကမ္ဘာလုံးမှာတုံးတဲ့အကောင်ဆုံးသေးနဲ့မတူသေးဘူးပေါ့ဒါတခုအဲနံပါတ်2အချက်ကပါလဲဆိုတော့အကောင်ဆုံးသေးဆိုတဲ့အဓိပ္ပာယ်ကမျိုးမျိုးရှိတယ်နော်ကျွန်တော်ကားဝယ်စီတယ်ဆိုပါတယ်နော်ဘာကားစီမလဲပေါ့တူတာကားစီလို့ရတယ်ညဘယ်ကောက်တီးရိုက်တဲ့ဖွဲ့နေညင်းနော်မာစီတီကားစီလို့ရတယ်ဘယ်ဟာပိုကောင်းလဲမာစီတီကားပိုကောင်းတယ်လို့ပြောတာပေါ့နော်ဒါပေမဲ့ဘက်ကမဟုတ်မာစီတီကားမကောင်းဘူး
ရသီလို့ရှိရင်ဓာတ်စီဘူကအရင်များတယ် maintenance ဘူကတခါသွားပြီးတော့စစ်သေးရင်စစ်သေး15သိန်းကုန်တယ်တူဒါကားလေးကအကောင်းဆုံးပဲအကျန်းလက်ခံနဲ့ပြင်ရင်လည်းလွယ်တယ်နော်အကောင်းဆုံးဆိုတာအကျန်းခံပြင်လွယ်တာကောင်းတာလားစီးလို့ရှိရင်ဈေးကြီးတာကောင်းတာလားဒါတယောက်နဲ့ယောက်ကလူတယောက်ရဲ့အကောင်းဆုံးကနောက်လူတယောက်ရဲ့အကောင်းဆုံးလည်းမတူဘူးပတ်စံတိတ်ပေါ်တဲ့လူကတော့ဈေးကြီးတဲ့ကားစီးကိစ္စမပြူပတ်စံတိတ်အသင့်တဲ့လူကဈေးကြီးတဲ့ကားဝယ်စင်မဆဲပြတော့ကိုယ်တော်နဲ့မှပဲလှပြတာကိုတိုက်စီဘက်ငငါစီးတယ်သူ့လူအကောင်းဆုံးဆိုတာတကယ်တမ်းလည်းမကောင်းဘူးဖြစ်တယ်နော်အဲ့လိုပဲလေးဘနာကူတဲ့ကောင်ကအကောင်းဆုံးသေးပြပါဆိုရင်တော့လူနာကြည့်ရတယ်လူနာရွှေလက်ကောက်နဲ့စိတ်ငကနဲ့လာဆိုရှင်တော့ဇီဝကူတုံးနေပါမြန်သုံးမလားဆိုနေစကားတောက်ကြည့်ရနော်ဟောဇီဝကူတုံးသုံးမယ်ဆိုရှင်တခါထုတ်ရင်16သိန်းကုန်တယ်နော်အဲနှစ်ပတ်ပြင်တခါပြန်ထုတ်ရမယ်6လပြင်ပြန်ထုတ်ရမယ်နောက်နှစ်ပတ်နေပြန်ထုတ်ရမယ်6လတခါဆက်ထုတ်ရမယ်ဆိုရင်အဲ तू ကငိုချလိုက်တာပဲရှိတယ်ဆရာရဲ့အဲ့ဒါတော့မတတ်နိုင်ဘူးပြောတော့အကောင်းဆုံးကုပေးပါပြောတယ်နော်ဈေးလည်းပြလိုက်တော့မတတ်နိုင်တော့ပါဘူးဆရာရဲ့ဆိုတော့မကုရတော့ငိုရောအဲ့လိုရှိတယ်အဲ့ဒါကိုမပြောဘူးတချို့ကျတော့ရိုးလေးပဲလာဆိုရိုးစီးလေးတွေစပြီးလဲလက်ဖုန်းမိုက်လောက်ပဲစပြီးလဲအဲ့အကောင်းဆုံးပဲအကောင်းဆုံးပဲဆိုတော့ကသူရေရှည်တောက်နိုင်တယ်ကောင်းတယ်အကောင်းဆုံးသေးဆိုပြီးတော့မှဇီဝကုတုံးပေးတယ်တစ်လလဲနှစ်လလဲတောက်ပြီးတော့ဆက်မတောက်နိုင်တော့ဘူးဆိုလို့ရှိရင်အဲ့ဒါယောဂပူဆူသွားတယ်နော်အဲ့တော့သူတက်နိုင်တော့ကလေးနဲ့ရေရှည်သွားနိုင်မယ်ဆီမျိုးကသူ့အတွက်အကောင်းဆုံးစီပဲအဲ့ဆရာတို့ကအကောင်းဆုံးသေးဆိုတော့ကစံသက်ခန်းထဲမှာရံကောင်းပြီးတော့ဘိုက်ထဲမရောက်ရင်အဲ့ဒီကမကောင်းဘူးစံသက်ခန်းမှာအလေလောက်ရှိတယ်ဘိုက်ထဲမှာမှန်မှန်ရောက်နေတယ်ဆိုရင်ကောင်းတယ်နော်ဒါပေမဲ့တကယ်ယောဂပျောက်လာဆိုတော့ဒီဇီဝကုတုံးလောက်တော့လူကောင်းလောက်တော့မဖြစ်ဘူးအတိမရာဆိုရက်ဈေးဆိုလို့ရှိရင်လေးဘနာသမားထိုးလိုက်ရင်ဒီနေ့သူတပတ်လောက်ဆိုလို့ရှိရင်လက်တွေပါရဖြောင်းပြီးတော့လူကောင်းဆိုလုပ်နိုင်တယ်နောက်ဥစ္စာမှာဆိုလို့ရှိရင်အန်ဂိုင်လူသင်းဆိုတဲ့ခါးစင်အောင်လေးဘနာရလာတယ် example ဆိုရက်ဈေးမှာထိုးလိုက်တယ်ဆိုရင်အချင်းအောင်ပြန်ကတ်တယ်နော်ချင်းကတ်တဲ့သူ့မျိုးကြီးတော့လူကောင်းပဲအုံလုပ်နိုင်ဒါပေမဲ့အဲ့ဒါလည်းအဲ့လိုပဲပထမတော့တတ်နိုင်ပါလေထိုးပါပေါ့နော်ဒါပေမဲ့ဈေးကလည်းတော့တက်တက်သွားပထမတစ်ခါတွင်း9သိန်း14သိန်း22သိန်းဖြစ်တော့တပတ်တစ်ခါ23သိန်းဆိုတော့သူစက်မတူနိုင်တော့စက်မတူနိုင်တော့ချင်းခိုက်ရနေကိုအဲ့ရပါပြန်လဲတော့ဗျာနော်အဲ့လိုဖြစ်အဲ့တော့အကောင်းဆုံးသေးဆိုတာကသူကလေးပတ်နိုင်တဲ့ဘုရားကခုနပြောခဲ့လို့ပဲဟိုခဏကုရဲ့ယောဂမဟုတ်တစ်သက်လုံးကုရဲ့ယောဂနော်အဲ့တော့ဘယ်လောက်ကြာကြာကုရမှလဲဆရာဆိုတော့ဟိုတချို့ဘီဘိုးစီဘိုးစီဘိုးကုတယ်ဆိုရင်3သိန်းလား3သိန်းကုမယ်ဆိုလဲကုတယ်ဘာလို့လဲဆိုတော့ဥက္ကကုရင်းတော့ပျောက်တာပျောက်ဖို့များနော်လေးဘနာကြတလ3သိန်းဆိုရင်မမှုဘူးထင်ရတယ်။နောက်တလ3သိန်းကြတော့နည်းမှုလား။နောက်တလ3သိန်းကြတော့ပိုမှုလား။တနည်းလောက်တော့ကုပ်ပြီးတော့ပတ်စံပြောင်းပြီးဆရာဆက်မတော့နိုင်တော့ဆိုတော့ပူဆိုးသွားပါနော်။အဲ့တော့စကြတဲ့က3 4000တန်ဆီလောက်နဲ့စပြီးတော့ပြီးတာရေချေတောက်နေတယ်သူ့အကောင်ဆုံးသေးပေါ့။အဲ့တော့နံပါတ်3ချက်ကဆေးကြောင့်ဆေးကြောင့်ဆိုတာကအကောင်ဆုံးသေးကုနေတဲ့ဆန်းနဲ့ဘာလို့မပျောက်လဲဆိုတာကဗမာပြည်မှာကုတဲ့အကောင်ဆုံးသေးဆိုတာကကုအိတ်ထဲကကုရတဲ့အကောင်ဆုံးသေးဖြစ်ဟိုနိုင်ငံသားမှာကုတဲ့အကောင်းဆုံးသေးဆိုတာယောဂအစ်စ်နဲ့လိုက်ညီတဲ့သေးကိုအစိုးရလကားပေးရလူနာဆိုင်ဆရာမလို့အဲ့တော့အကောင်းဆုံးကုသမှုရဗမာပြည်မှာလည်းဆရာဝန်နဲ့အကောင်းဆုံးကုသမှုပေးကျင်တာပေါ့ဒါပေမဲ့လကားပေးတာမဟုတ်ဘူးကိုကရေးပဲရေးပေးလိုက်မှာဝယ်ရမှာလူနာဖြစ်လူနာဖြစ်တဲ့အခါကျတော့ဆရာတို့ကအကောင်းဆုံးကုပြီပါဆိုပေမဲ့လူနာကိုကြည့်ရသေးတယ်ဘာနဲ့လာတာတုန်းဆရာတို့လူနိုင်လိုက်သိလိမ့်မယ်လေလုတ်တယ်ဆိုရင်လေဘဏီကလုတ်တာတုန်းငားရီကပါဆရာဆိုရင်နည်းနည်းလေးပဲလျှော့ရသေးတယ်15ရီကလောက်ရှိတဲ့ဆရာဆိုရင်နည်းနည်းပူပေးရသေးတယ်နော်အဲ့တော့လူနာကိုလည်းမရိပ်မိအောင်သူ့အချင်းတို့လည်းဆရာအကဲခတ်တယ်ကတူတဲ့အကောင်းဆုံးဖြစ်မဲ့သေးကိုပေးတာနော်။ကဘာမမအကောင်းဆုံးသေးကိုပေးနာမို့နော်။ဆရာတို့အကောင်းဆုံးသေးပြတဲ့ဆိုကလူနာနဲ့ကိုက်မဲ့အကောင်းဆုံးသေးကိုပေးရတာဖြစ်ပါလေ။အဲကြောင့်ဆရာလည်းအကောင်းဆုံးကုနဲ့ပြောနေကျမလက်ကလေးကနည်းနည်းလေးတော့နားလို့မဲ့ဆိုတာအဲ့ဒါခင်ဗျားအတွက်အကောင်းဆုံးတော့ပါပဲ။ဒါလေးလေးနားလည်ပြီးဖို့လူတာပေါ့နော်။အဲ့တော့ဒါကြောင့်ခြုံပြောရမယ်ဆိုရင်တော့ဒီလေးဘက်နာလူနာအကောင်းဆုံးကုပေးမယ်။သေးတဲ့လူလည်းသေးတယ်။ကြောက်ကက်ဆေးရတဲ့လူလည်းဆေးရတယ်။လက်တွေကောက်တဲ့လူလည်းကောက်တယ်ဆိုတာက၃ခုရှိတယ်။တကူကတော့ယောဂကူကယောဂကြီးလေးဘက်နာဖြစ်ပြီဆိုတာကြောက်ဖို့ကောင်းတယ်အဲတည်တတ်တယ်ကောက်တတ်တယ်ဆိုတာသိထားရမယ်နံပါတ်၁ကတော့ဆေးမမှန်တောက်တယ်ဆိုတာကဆရာဝန်ကြီးပြောတဲ့အချိန်တောက်ဖို့လိုတယ်ကိုယ်တော်နဲ့ကိုမမှန်တောက်နေအောင်ဆေးမမှန်တောက်တယ်မကောဘူးနံပါတ်၃ကတော့အကောင်းဆုံးဆေးပေးတယ်ဆိုတာကလည်းဟိုကိုယ်နဲ့ကိုက်မဲ့အကောင်းဆုံးဆေးပေးထားတာပါကဘာပေါ်မှာရှိတဲ့အကောင်းဆုံးဆေးတွေကဘာမှပြီးမှအတောက်နိုင်သေးဘူးအဲနံပါတ်၄တစ်ချက်ကိုယ်နဲ့ကပြောဖို့ကြံလို့နော်နံပါတ်၄တစ်ချက်ကဟိုရေမြင့်မှကြာတင်တယ်ဆိုတာလည်းရှိရေမြင့်မှကြာတင်တယ်ဆိုတာကဒီနိုင်ငံသားနေစိတ်တွေမှာပြီးတော့ထိုးနိုင်တယ်ပဲကြောင်းပတ်ဝန်းကျင်ကပြောင်းလို့မရအဲကိုကနိုင်ငံသားမှာနေတာမဟုတ်ဘူးအဲကျောင်းလူနေဆိုအများကြီးတွေ့တယ်ခြေထောက်မှာအနာပေါက်တယ်ဆေးပေးတယ်မပြောက်ဘူးဘာလို့လဲသူကလမ်းသွားရင်ဖုံကကတ်တယ်နိုင်ငံသားမှာဖုံမရှိဘူးဓမ္မဖုံမရှိတယ်အပြင်ထွက်ပြီးဆိုဖုံကတ်တယ်အပြင်ထွက်ပြီးဆိုတာနဲ့ဘေးနားလူကဆေးလေးတောက်တယ်ငွေတွေရှူမိတယ်လေထဲမှာဖုံတွေများတယ်အဲသူကအကောင်းဆုံးဆေးတောက်နေမယ်အကောင်းဆုံးပတ်ဝန်းကျင်မှာမနေရဘူးစားသမျှအစာတွေကစိုးသေးတွေပါတယ်အချိုမုန့်တွေပါတယ်ဟင်းခတ်မုန့်တွေပါတယ်အဲ့အဲ့ဒီစားရီစားနေလူခဏနေဝင်းလျှောတယ်အဲယောဂါပူဆိုးလာတယ်နော်ဆေးစာအကောင်းဆုံးတောက်တာဒီတိုင်းမှုပုံစံကအကောင်းဆုံးပတ်ဝန်းကျင်မှာမနေဘူးအဲချို့လေထဲမှာဆင်းတယ်ကိုင်းရှတယ်အနာမကျက်တော့ဘူးအဲဒီလည်းရှိ
အဲသူတို့မှသွားပြီးတော့မှအကောင်းဆုံးသေးကိုအားထင်းသေးတွေပြီးလိုက်လို့ရှိရင်မြန်မြန်သေးသွားလေရှိဘာလို့ဆိုတော့ပဝင်းကျင်မှာပိုးอ่ะပိုးပေါင်းတော့ပွားတယ်မတန်ရှင်းတဲ့ပဝင်းကျင်မှာရေလည်းမတန်ဘူးအင်နာလည်းမတန်ဘူးအိယာလည်းမတန်ဘူးအင်းကြီးဝေသားလည်းမတန်ဘူးမတန်တဲ့ပဝင်းကျင်မှာနေတဲ့အခါမှာခုခံအားစနစ်ဆန်လွဲနေတဲ့လူနာကျောက်ကကြာကြာမနေဘူးအဲကဗမာပြည်မှာနေရတာကန်ဆိုးလို့ယောဂါမပြောက်တာဆိုတယ်နံပါတ်၄ချက်နေနဲ့ထည့်ပြောခြင်းပါလေရူမတိုတော့ကနောက်တစ်ပတ်လည်းပြောဦးမှာပါနောက်တစ်ပတ်ကလည်းအလုံးခဏခဏမီးတဲ့မိကုန်ပေါ့ဆံဝင်များများပြတာကောင်းလားနော်အဲ့တော့နိုင်ငံသားပြတာကောင်းလားစီမံမှန်တောက်ပြကောင်းလားဆံဝင်များများပြတာကောင်းလားဆိုတော့နောက်တစ်ပတ်မှနောက်ဆုံးကြည့်ကြပါ C-Firm Caring for Wellbeing